Story on Channel ကိုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာတင်ဆက်ပေးမယ့်ဇလံကောင်းလေးတစ်ပုဒ်ကတော့စာရင်းစရာမြူကိုအလင်္ကာရေးသားထားတဲ့အချိန်ခီးသွားဆက်ဆိုတဲ့ဇလံလေးရဲ့အစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဇလံလေးမစတင်ခင်မှာထုံးစံအတိုင်းပါပဲ။ကျွန်တော်ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတော့ဘေးနားအနုဒီပဲလေးကိုနှိပ်သွားပေးဖို့လည်းတောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်တော့ဇလံလေးကိုစတင်ကြပါမယ်။တနေ့တနေ့နေစင်တော့သရိယာသတင်းစာမှာထူဆန်းတဲ့ကြောင်ညာစာတစ်ခုပါဝင်လာခဲ့တယ်။အဲ့ဒီကြောင်ညာကြောင့်လူအလုံးရဲ့ပါဇက်ဖြားအတွင်အချိန်တို့အတွင်ရေပန်းစာကလူစီကားရစိုက်ကားဂိတ်ကားဂိတ်ယထာဂိတ်ဘူရာရီဈေးနဲ့လက်ဖက်ရည်ဆိုင်တွေအပြင်လူစုစုရှိတဲ့နေရာတိုင်းမှာပြောသမျှအကြောင်းအဲ့ဒီကြောင်ညာစာပါအကြောင်းအရာတွေကိုဖြစ်နိုင်ခြင်းအမျိုးမျိုးနဲ့မိမိတို့ချင်းမြင်ရာပြောဆိုနေကြလျက်ရှိတယ်။အဲ့ဒီကြောင်ညာမှာအောက်ပါအကျိုင်းဖြစ်တယ်ရဲဆွမ်းတက်တည်ရှိကဘာမဆိုလောက်ကန်ဝင်သောလူတယောက်အလိုရှိသည်ယောက်ျားလေးဖြစ်ရမည်အသက်40ကျော်သူမဖြစ်ရ18နှစ်အောက်မငယ်စေရလောက်ကန်လူပါကအောက်တွင်ပေးထားသောလိမ့်စာတို့လာရောက်လျှောက်ထားနိုင်ပါသည်လစာမှာ9000ပေးမည်ဖြစ်ပြီးအလုပ်ပေးပါကတခါရေငွေချေမည်ဖြစ်သည်မှတ်ချက်တရားဥပဒေနှင့်မလုံကင်သောအလုပ်မျိုးမဟုတ်ကြောင်းကြိုတင်အသိပေးထားအပ်ပါ၏တရင်စာပါကြောင်ညာစာမှာအဲ့ဒီမျှတာဖြစ်ပြီးတော့မြည်သည့်အလုံးလုံးရမယ်ဆိုတာကိုမပါခြင်းအောက်မှာချန်လေးစာတစ်ခုထည့်ကကြောင်ညာထည့်သူအမိကိုလည်းမတွေ့ရပဲစံတပြေတမတ်ခေကာလမှာပတ်စံ9000ပေးမဲ့အလုပ်ကိုလူတိုင်းစိတ်ဝင်စားကြတာမဆန်းပေဒူလောဒူလောချင်းမြင်ယူစားချက်တွေလည်းရှိကြတယ်အဲ့လိုကြောင်ညာကတစုံတယောက်နောက်ပြောင်ကြည့်စေကထည့်ထားတယ်ဟုတွေးနေကြပြန်လေတဖန်9000ပေးခိုင်းတဲ့အလုပ်ကတကယ်ပေးတယ်ထောက်အောင်လုံးဝမလွဲကူနိုင်ကြောင်းလဲတွေးကြပြန်တယ်။အားလုံးသောလူအများစုကအဲ့ဒီကိစ္စအားချင်းမြေယူဆချက်တွေပြောဆိုရင်းနေတာရှိရင်းနဲ့တကယ်တမ်းသွားရောက်ခါအလုံရှောင်မဲ့သူမရှိတလောက်ပင်။အဲ့ဒီအကြောင်းအရာကြောင့်ကဂျပန်မှာနှစ်ပတ်ကူးပြောင်းချိန်မှာအားလုံးမိရောသွားကြကမပြောဆိုဖြစ်ကြတော့ပင်။အဲ့ဒီကြောင့်မှာတကယ်လားနောက်ပြောင်ကြီးစဲမှုတစ်ခုလားဘယ်သူမှတက်အပ်စွာမပြောနိုင်ပဲရှိနေကြတယ်။ဒီခွေးကသူလေဘာမှမလုပ်ခွဲနဲ့ဘလိုက်လာဟောင်းနေဒီလောက်တောင်ဟောင်းကျင်းနေတာသိပြီးတော့ကဲကွာဘာတော်တရားခွေးနဲ့ပြဿနာတက်နေခြင်းပဲဖြစ်တယ်ဘာသမ ्या ပတ်စံတွေတပြားပကြံဖဲဝိုင်းမှရှုံပြီးတော့ညစ်ပြီးပြန်လာစေသူ့ကိုကြည့်ကစူစူဝါဝါဟောင်းတဲ့ခွေးကြောင့်ဘာတော်လေအနည်းရှိအိုကေကျွာကောက်ကဒေါသနဲ့ခွေးစီပေါက်လိုက်ရာနန်းချောင်းကိုထိတဲ့အုတ်ကြိုးကြောင့်ခွေးလဲနာကျင်စွာအော်ဟစ်ရင်ထွက်ပြေးသွားတော့တယ်ဘာတော်ကခွေးနဲ့ပင်ရက်ဖြစ်တဲ့လူစားမျိုးပင်ဖြစ်တယ်။သူကတကောင်ကျက်တမျက်နာကာယအာကိုနဲ့ကြုံရကြပန်လောက်ကပြီးတော့ပတ်စံရှာကရှာသမျှငွေကြီးအားတပြားတစ်ချက်မကျန်ဖဲဝိုင်းအရက်ဝိုင်းပင်မှာဖြုံတီးပစ်တတ်တယ်။သူ့အတွက်ငွေကအချိန်ပြည့်လို့နေတဲ့အရာတစ်ခုပင်ဖြစ်တယ်။ငွေရမယ်ဆိုပါကဘာမဆိုလုပ်မယ်ဆိုရက်ဘီစာတရေဆိုကဘာတော်ရဲ့ကိုယ်အတွင်းစိတ်မှရှိတယ်။ပတ်စံမရှိပါဘူးဆိုမှဘိုက်ကဆလာပြန်ပြီ။ပတ်တနိုင်ရေပဲတော့တော့မှာပဲတညာလုံးဖဲစောကက်ပြီးစာလောင်ရမယ်မသိတဲ့ဘတော်ကအခုမိုးလေးမှာဘိုက်ကတကြုံကြုံနဲ့စာလောင်လာတယ်အဲ့ဒါကြောင့်ပဲအနည်းမှတွေ့ရတဲ့ရေအိုးအစင်လေးကိုတွားရောက်ပြီးရေသုံးခွက်မြဆက်တိုက်တောက်ချလိုက်တော့တယ်အတန်းငယ်အစာပြေသလိုခံစားလာရတာကြောင့်ရေအိုးအစင်ပေးမှလှည့်ထွက်ဖို့အလုပ်ရေအိုးအစင်ပေးတိုင်မှာကတ်ထားတဲ့သတင်းစာအားအမှတ်တမဲ့ဖတ်ပြီးရတဲ့ကြောင်ကြကိုဖတ်လိုက်ရတယ်ဘတော်ရဲ့မျက်လုံးတွေဝင်းလက်သွားတယ်ကြောင်ကြပါအလုတ်ကမြည်သည့်အလုတ်ဆိုတာကိုသူမသိပေမဲ့အဲ့ဒီငွေရပါကအဆိုပါအတွေ့သူ့ရဲ့ခေါင်းမှာတွေးလာတယ်။မိဘချော်လေးတွေဘေးမှာချက်ရက်ကအယက်အမီခွန်ကျွေးနေတဲ့သူ့ဘဝကစိတ်ကူးအတွေ့တာယာဆိုပြေလျက်ဘာသာကအချိန်ဆိုင်ပြနေပဲအဲ့ဒီစာပါလိမ့်စာအကျိုင်းတွားရောက်ဖို့ဆုံးဖြတ်ချက်အားတထိုင်နေချလိုက်လေတော့တယ်။တိတ်ဆိတ်ငြိအေးကခြံဝန်းကျင်အိမ်ကြီးတွေနဲ့ရှိတဲ့ရက်ွက်တစ်ခုအတွေ့ဘတော်ရောက်နေတယ်လိမ့်စာပါအိမ်နမက်ပါအိမ်ရှိကိုနောက်ဆုံးမှဘတော်ရောက်လာခဲ့လေတော့တယ်ဘတော်တယောက်လူခေါ်ခေါင်းလောင်းအားသုံးလေးချက်မြလှုပ်ခတ်လိုက်တယ်ခဏကြာတော့အသက်50အရွယ်အဖိုကြီးတယောက်တကားအနီးရှောက်လာတာကိုဘတော်တွေ့လိုက်ရတယ်တရင်စာပါအလုပ်ကိုလှုပ်ရှင်လို့လာလျှောက်တာပါမောင်ရင်ကိုမြင်တာနဲ့သိပါတယ်လာခဲ့မောင်ရင်အထဲကိုရောက်မှပြောကြတာပေါ့ခြံဝင်းအတွင်းမှာပန်ဦးရင်ရေကူးကန်ကျတော်ရဲ့ကွင်းတွေရှိသလိုခန်းနာထဲဝါတဲ့အိမ်ကြီးကြောင့်ဘတော်တယောက်မိမိကိုယ်ကိုတိမ်ငယ်စိတ်ဝင်သွားမိတယ်။
ला एने वे माये तिमा खना थाइसा सियाले नो लामा लो जांग ब्यो जा बो बा दो दिया सिटी गों बो चंग चंग ले थाइने मीगा एये के आ म्यलों वे जी ने मीरे बजी गा छ ट्वे आ एगन नये पले मा छैसवे था जने अतु अनौ टाइ वे सों गो तये स्वा वे से छो मो खन्या रे अत 30 जौ ख लु दिया गा ज्यों कले थाइ तलों बो मा छि क्लिन छै था मियो सू शा ये ये ने म्यलों टी जी गा मिमि यों जी जे अत्व बामसो लोफो यों जी जे शि रे अत्वें पे मतें मसे नखान रे या प्यो बियो सगा जे मे तु दिया हो डबों ने मा लु आ जी बियो बा तो अके खमि रे कॉफी ने मों 30 बाउ शे सियाले नो नी बा बी येना दे ये छो नी लु खना नी सिन ला बा ले मे होके जेसु बा खम्या बा तो आ लाइ पो रे अफो या बा तो आ लाइ पो बी तखा रे ठत दा रे बा तो डबों आ ngे नी से एम बो हु यु सा या रे अम्यो तमी तिया या ला बियो कॉफी ने मों छ बी गा अट्विन को ब्यान विन दा रे सा नी रे बा तो तिया गा मों सा लाइ कॉफी ताव लाइ ने शि नी रे सा दा सा आ मना बा ने खम्या मों ने कॉफी लो ये ठ छा बी बा मे होके टॉ वा बी सिया बा तो सा ताव नी से बे अछें गा याव नी मा मती रे डबों ने मा लु आ ट्वे लाइ या रे डबों ने मा ने अप्ये मा क्वे ब्या रे अछ गा ट छ दा शि रे लगाव मा एलु दगालों सबेन रे फ्यू फ्वे निरा जा मे फिट दे चनो या मोलेंगा नी मा ए फिट लो ए या था नाव जा दवा साउ नी या आ ना बा रे को चनो ये नेमे बा तो वा सिया होके को बा तो चनो ये नेमे या ये म्यक खाव मा ट्वे या रा वान ता बा रे बा तो आ एलु आ मिन गरे या सय ये ट्वे ले सा मी ते फ्ये सय या खौ मी दवा रे ये म्यक खाव आ बा तो शे म्यन ने छिन साई थाई गों मा थाई ने ချိုတာအေးဆေးပြီးတော့မာနကင်းတဲ့လေတန်နဲ့မိတ်ဆက်စကားဆိုချင်းပဲဖြစ်တယ်။ကိုဘတော့အိမ်အောင်ရှိသလား။မရှိပါဘူး။တကောင်ကြွက်ပါ။ဟာ။ဒါဆိုဟန်ကြတာပေါ့ဗျာ။ကျွန်တော်ဘာလို့ရောက်မှာလဲဆရာ။ကိုဘတော့ကျွန်တော်အချိန်သိမ့်မရလို့တိုတိုပဲမေးမယ်နော်။ကိုဘတော့ဘာမဆိုလို့ရဲလား။ဥပမာလူတက်ရမယ်ဆိုပါတော့။ရဲမြက်ခေါင်ကဘတော့အားတဲတိုးတုံးတိကြီးမေးမြရင်နဲ့ဘာတော်ရဲ့အခြေအနေအားအကဲခတ်နေရယ်ဘာတော်သာရုတ်တရက်မိကုံကြောင့်ဘာဖြေရမယ်မသိအတန်ငယ်နှုတ်ဆိတ်နေပြီးမှလေချောင်းရှင်းလိုက်ရယ်ကျွန်တော်လူတက်ပြရမှာလားဆရာလူမတက်ခိုင်းမအောင်ကိုဘတော်တကယ်မကြောက်မရွံ့လို့ရတဲ့အနည်းဆုံးဥပမာတစ်ခုအနေနဲ့မေးတာပါကျွန်တော်မေးတာဖြေပါကျွန်တော်အတွက်ထိုက်တင်းတဲ့ငွေကြေးရယ်ဘာမဆိုလုံမယ်ဗျာဘာဖြစ်ဖြစ်တကယ်တော့ကိုဘတော်တကယ်ပါဆရာဒါဆိုရော့ဒီမှာတနေ့ကျွန်တော်ရဲ့နဖူးကိုချိန်ပြီးတော့ပြစ်ပေးစမ်းပါဗျာဘာတော်တယောက်ပါဇက်အဟောင်းသားနဲ့ရဲမြက်ခေါင်အားမယုံကြည်နိုင်စွာနဲ့ကြည်နေမိတယ်ရဲမြက်ခေါင်ကယူသွန်နေသူလားအဲ့လိုယူဆပြီးတော့လည်းမရပဲဒါဆိုပါလေကိုကိုကိုတက်ဖို့တခြားသူအားကြီးကြီးပြပြတောင်းဆိုနေတာကဘာတော်မတွေးတက်စွာခေါင်းကုပ်မိတယ်ပြစ်တာပြစ်လိုက်ပါကိုဘတော်ကျွန်တော်ကိုတက်ပြီးအိမ်ထင်းကြီးစီကငွေ9000ထုတ်ယူသွားပါအမို့လည်းမဖြစ်စရာပါဘူးကျွန်တော်ဘာသာတက်သေးတယ်လို့သိတန်းစာရေးခဲ့ပါမယ်ဟာဗျာကျွန်တော်ဘာမှနားမလဲတော့ဆရာဘာလို့တည်ချင်ရတာလဲအဲ့ဒီမိကုန်းတွေကျွန်တော်မမေးပါနဲ့ကိုဘတော်လောက်အမမောင်းတင်ထားတဲ့တနက်ခက်လောက်ကိုလက်ညိုးလေးကွေးချလိုက်အောင်ပါပဲဘာတော်ဘာတစ်ခုမှတွေး၍မရချေပတ်စံတစ်ခုတကပြေးပြီးတော့အသက်ခံရသူမျိုးတစ်ခါမှမကြဘူးခဲ့ချေအခုတော့ကြုံနေရပြီဒါအပြင်တက်ပေးမယ်သူကသူဖြစ်နေပြန်နေကောင်းပြီကျုပ်ရဲ့အလုပ်ကပတ်စံရဖို့ပဲဒီတော့ဘာအလုပ်ပဲဖြစ်ဖြစ်လုပ်ရတော့မယ်ကဲဒီလောက်တောင်သိချင်နေရင်တော့သိပြီးတော့ congratulations ကိုပါတော့ခမရအင်တာဗျူးအောင်သွားပါပြီကျုပ်အလုပ်အတွက်ခမရကိုရွေးလိုက်ပြီဆရာကျွန်တော်ဘာမှနားမလဲတော့စောနာကျွန်တော်ကိုတနက်နေ့ပြစ်ခိုင်းတာအလုပ်အတွက်စမ်းသက်တာပါတနည်းအားဖြင့်အင်တာဗျူးပေါ့အခုတော့ခမရအောင်မြင်သွားပါပြီကိုပါတော့ဘာတော်မှာကြည်စံမရှိတဲ့တနနဲ့ပြစ်ခတ်ပေးရတဲ့အင်တာဗျူးမျိုးအခုမှတွေ့ဘူးလို့အံ့ဩစိတ်တွေကအခုထိမပြေပြငုံငုံငငယ်နဲ့ရှိနေတယ်။ရဲမြက်ကောင်ကသူ့ရဲ့လုံရအားသူ့သဘောကြကားတဟဟာအော်ဟစ်ရဲမောလျက်ရှိနေတယ်။ရော့ကိုပါတော်ဒါအလုံးနဲ့မဆိုင်ကျွန်တော်မုံဖို့ပေးတာ။နောက်တစ်ပတ်မနေ့စောစောလာခဲ့ကျွန်တော်စောင့်နေမယ်။အဲ့ဒီနေ့အလုံးစမယ်။သူ့ရဲ့လက်ထဲမှာငွေစက်ကအားလုံးပေါင်းက200တိတိရှိနေတယ်။အဲ့ဒီများပြားတဲ့ငွေအားဘာတော်တသက်မကင်ဘူးကြီးလမ်းတလျှောက်လုံးလေသူ့ရဲ့စိတ်ကထူးဆန်းလာတဲ့ရဲမြက်ခေါင်အကြောင်းကိုတွေးနေမိတယ်။ဒ
တပတ်ခန့်အချိန်အတွင်းဘားတော်တယောက်ငွေကြေးအဆင်ပြေနေတယ်။စားတောင်းမှုရတဲ့ဖေးရိုက်တဲ့မကောင်းတဲ့မိမတွေခေါ်ယူပြောပါလျက်စီးစိမ်အကြာကြီးကျနေလျက်ရှိနေတော့တယ်။တပတ်ပြည့်တဲ့နေ့ဘားတော်ရဲ့လက်ထဲငွေကြေးတစ်ပြားတစ်ချပ်ပင်မရှိတော့ကြေး။သုံးဖြုံ၍ကုန်ကြပြီ။သို့တော်ဘားတော်မပူမကြခင်သူကတထေးဖြစ်တော်မယ်ဟုတွေးကစိတ်မညစ်ပေလေလေးတချွန်ချွန်နဲ့ရဲမြက်ခေါင်တို့အိမ်ရှိကိုရောက်လာခဲ့တယ်။ဟိုတစ်ခေါက်ရောက်စဉ်ကလာကျူတဲ့အဖိုးကြီးရပဲဘားတော်အားတကောက်ဖွင့်ကအိမ်ထဲကိုလိုက်ပို့ပေးတယ်။အခုတစ်ချိန်ကအေကန်အတွင်ရဲမြက်ကောင်ကော်ဖီဝိုင်းနဲ့စောင့်နေတာကိုတွေ့လိုက်ရတယ်။လာကိုဘတော်ခမည်းကိုစောင့်နေတာကော်ဖီအတူတောက်ရအောင်လို့ဟာဆရာလေအားနာစရာဗျာကျွန်တော်လူကိုတကူတကစောင့်ရဲလို့ရပါတယ်လာဒီမှာထိုင်ဘားတော်အားနာနေရတယ်ရဲမြက်ကောင်ကဘားတော်အတွက်ကော်ဖီငှက်ပေးခြင်းပေါင်းမုံယိုတုပ်ပေးခြင်းတို့ပြုလုပ်နေတာကြောင့်ပဲဖြစ်တယ်ကျွန်တော်ဘာလို့ရမှာလဲဆရာကျွန်တော်အေးအေးဆေးဆေးရှင်းပြပါမယ်ကိုဘတော်အလို့အကြောင်းကိုဘတော်ခရီးစဉ်အတွင်းကြာတိထားဖို့လိုအပ်လို့လေရဲမြက်ကောင်ကစားတောက်ပြီးတဲ့အခါသူ့နောက်လိုက်ဖို့ဘားတော်အားမှားရင်နဲ့အခန်းတစ်ခုအတွင်းဝင်သွားတယ်ဘားတော်လည်းဘာလို့ရမယ်မသိရဲ့သူ့ရဲ့အလို့အတွက်ရင်တထိတ်ထိတ်နဲ့ရှိနေတယ်ရဲမြက်ခံဝင်သွားတဲ့အခန်းကစာကြည့်ကန်တကန်ဖြစ်ကစာကြည့်ကန်တကန်ဖြစ်ကစာကြည့်တိုက်သည်များပြားတဲ့အင်္ဂလိပ်စာအုပ်တွေစင်တိုင်းစနစ်တကျရှိနေတယ်ရဲမြက်ကောင်ကရှေးဘက်ရှိလူတရက်ကျော်ခန့်မြင့်တဲ့စာအုပ်စင်ရှေးရက်ပြီးစာအုပ်စင်အားညာဘက်ကိုတွန်းလိုက်တဲ့အခါစာအုပ်စင်ကဘေးဘက်ကိုလဲသွားလျက်အဲ့ဒီနေရာမှာအပေါက်တစ်ပေါက်အားတွေ့လိုက်ရတယ်ရဲမြက်ခံကသွားလာနေကြလမ်းဖြစ်ပုံရတယ်အေးစေးအတွင်းကိုဝင်သွားတဲ့အခါဘာတော်လဲဘာမှတွေးမနေပဲအတွင်းကိုလိုက်ဝင်ခဲ့တော့တယ်အတွင်းမိုင်းကလျှက်စစ်မီးရောင်နဲ့လင်းထင်လျက်ရှိနေတယ်မြေရောက်ခန်းတစ်ခုစီကိုဥတီနေတဲ့လေကာတက်တွေအားငင်းဖြတ်ကြပြီးတဲ့အခါကျယ်ဝင်းတဲ့မြေရောက်ခန်းကြီးစီကိုရောက်လာခဲ့တော့တယ်မြေရောက်ခန်းမှာဆက်ကြီးဆက်သေးတွေဖန်ပြွန်တွေပိုက်တွေအပြင်တခြားသောကရိယာတန်းစားပလာတွေနဲ့ရှုပ်ထွေးလျက်ရှိနေတယ်ရဲမြက်ခေါင်ကအခန်းအလဲမှာလေးဘက်လေးရံမှာတချို့ပြားတွေနဲ့ကာယံပြီးတော့ပိုက်တွေလျှက်စစ်ကြိုးတွေတွေ့ထားရရှိမှရက်လိုက်တယ်ဒီဆက်ကကျုပ်ဘဝကျုပ်ရဲ့အချိန်တွေနှစ်ပေါင်းများစွာပေးထားရတဲ့ဆက်တလုံးပဲကိုပါတော့ဆက်ကဘာဆက်လဲဆရာကျွန်တော်ကတော့ဘာမှအထွေထူးမမြင်ပါဘူးနားလည်းနားမလည်ဘူးဒီအတိုင်းချင်းဘာမှမဟုတ်ပေမဲ့ဒီဆက်ကတကယ်အောင်မြင်ခဲ့သိပ္ပံမှာရောလူသားကဘာမှတစ်မျိုးတစ်ပုံဒီဆက်ကြောင့်ပြောင်းလဲသွားလိမ့်မယ်ဒီဆက်ကဘာဆက်များမလို့လဲဆရာနာမည်တော့အတိအကျမပေးရသေးဘူးဒါပေမဲ့ကျွန်တော်ကတော့အချိန်ခရီးသွားဆက်လို့လောလောဆယ်မှဲ့ထားတယ်ဗျာအချိန်ခရီးသွားဆက်ဟုတ်လားဆရာတခါမှကျွန်တော်မကြဘူးခမည်းမကြဘူးကအစမ်းမဟုတ်ဘူးကိုပါတော့ဒီဆက်မျိုးကဘာမှာကြုတ်တိောက်သေးပဲထွင်သေးတာဒါတော့အမြင်မမြင်မပြောနိုင်သေးဘူးစမ်းရအောင်မေဟာဘာတော်တယောက်ကြားရသည်မအထူးဆန်ဖြစ်နေတယ်ထို့အတူစိတ်လဲဝင်စားသွားမိတယ်ဒီဆက်ဟာဘယ်နေရာမှာသုံးလဲဆရာပြောပြပါလားပြောပြမယ်ကိုပါတော့ခမည်းဟာအလုပ်သဘောအရာဒီဆက်ရဲ့အကြောင်းသိတဲ့နေဒီလိုဗျကျွန်တော်ရဲ့အကြောင်းကအရင်ဆရမယ်ကျွန်တော်ကမိဘတွေပြည်စုံသူတွေဖြစ်တာကြောင့်အမေရိကန်မှာကျောင်းသားတက်ဖြစ်တယ်အဲ့လိုကျောင်းတက်နေတဲ့တနေ့မှာမစ္စတာဝီလီလို့ခေါ်တဲ့လူကြီးတယောက်နဲ့ခင်ဗျမိကြတယ်ဒါဟာကျွန်တော်ရဲ့ဘဝတစ်စစ်ချိုးပဲကိုပါတော့ဘာတော်အားရဲမြက်ခေါင်ရှိဆက်ပြောလာမဲ့ဇလန်ကိုစိတ်ဝင်တစားဆက်လက်စောင့်မျှော်နေတယ်။ဝီလီနဲ့ကျောက်အထူးတလဲခင်မင်းချင်းကြောင့်မှသူဟာသိပ္ပံပညာရှင်ဖြစ်ကြောင်းဆက်တလုံးထွင်နေကြောင်းပြောလာတယ်။အစကကျွန်တော်သိပ်ပြီးတော့စိတ်ဝင်စားပေမဲ့ကြာတော့ကျွန်တော်စိတ်ဝင်စားလာတယ်။ကျွန်တော်ကိုယ်တိုင်ပါဝင်လောက်ကရင်နဲ့ဆက်ပေါ်စိတ်စောကတ်နေကြတာ။ဆရာတပည့်တယောက်စားချိန်အိတ်ချိန်တော့မမှန်ကြဘူး။ကျွန်တော်ဟာကျောင်းလဲဆက်မတက်တော့ဖို့ဆုံးဖြတ်လိုက်ပြီ။အယောရောကြောင်းတက်နေရဲ့လေရတာပေါ့ဒီလိုနဲ့ဆက်ကတဖြည်းဖြည်းရုပ်လုံးပေါ်လာတယ်ဖြစ်ချင်တော့ဆက်ကြီးပြီးကနေပြဿနာတစ်ခုတက်ပါလေရောဘာပြဿနာလဲဆရာဆက်ပြီးကနေမှမစ္စတာဝီလီရုတ်တရက်ဆုံးသွားလို့ပေါ့အတော်နှမျောမိရဲ့ဗျာကျုပ်လည်းဘာဆက်လို့အမှမသိတော့ဆက်ကတော့ကျွန်တော်ယူသိမ်းထားတယ်ဒီလိုနဲ့မြန်မာပြည်မှာအမေဆုံးပါသွားလို့မြန်မာပြည်ပြန်ဖို့ဖြစ်လာတယ်ဆက်ကတော့တငယ်ချင်းတယောက်စီခဏအထားခဲ့ရတယ်။ကျွန်တော်ရဲ့မိဆုံးပြီးတော့မရှိမနာအဖေပါထက်ဆုံးပြန်တယ်။ကျုပ်ကတဦးရဲတော့တာဘာမှလိုလေသေးမရှိပြည့်စုံတဲ့အတွက်ကျုပ်ရဲ့မပြီးဆုံးသေးတဲ့ဆက်ကိုမောနဲ့တင်ပေးလိုက်ဖို့တငယ်ချင်းစီမှာမြမပြီးမှာ
งานนี่ล่ะนี่มันน่ะยังมั้งที่เสียเลยว่าเช้ากูลีลานี่ล่ะวิลี่ยังไม่ได้เลยอ่ะที่ก็อาโก้ยาบอกอะคุเจ้าเสียกูเสียงลุยยาเราไม่กูบ้าตัวปลุกเสียงมาเลยเสียอะคุเสียจังเปลี่ยนนี่ล่ะจะนอนได้ปามยาตั้งแต่ลุยเหยียบยังกันว่าบ้าตัวจริงจริงสัวจีลายมาเออเอาไปเสียเสียงกูเปลี่ยนลายสามีกูบ้าตัวที่เสียก็น่าพี่ลามะชี้เสียงเนี่ยที่ตัวจีลุยยาเรกูบ้าตัว ขมย้ายแต่เปล่าเลยขมย้าต้องใส่พี่บ่าวเสียใส่แต่บ่ได้ยาอายุเท่งเฉยไม่เอาที่บ้านขี้มาขนาดลีไปไหมเสนเนี่ยเสนดูฮะตัวยาวแค่เสนเนี่ยก็เยอะกว่าปลาลายไหมที่เราโกบ้าตัวขมย้าที่เสนเนี่ยเช่นขี้ตัวเสียจริงเนี่ยบ้าตัวเดียวอะคุมาใส่เลยเลยทั่วตัวพามันมาตีเสตเราหมาเสนแค่ยามาตัวพี่นี่มันอะคุมาตียาเลย อะคุมาตัวใหญ่เช่นนี้อ่ะด้วยเจ้าก็โซเชียลเปลี่ยนเลยสิ่งนี้เลยพี่บ้านล่าเสียเองพี่เด็กกูบ้าตัวที่มาที่อะไรน้องเสียเนี่ยขมย่าอ๋อเราเลยฉันอะไรล่ะมาฉันอะไรมาเสียงูยอเราอย่างไรเลยแต่จีลาเราเราจะเลยมาเราไหนเราขมย่าตีชาด้วยบ้ากูบ้าตัวเขาจะเข้าไปได้ไหมใจเปล่าเฉยไม่ชิวจะนอนไว้โบไปไหม ขมย่าสัตย์เหรอมาตัวไหนเว้ยเป๋งาตองไปไหมเปล่างาตองจะแค่โน้เสียจะนอนมาเลยที่เขามามางาตองไหนชักกระซ่าจะนอนแล้วแม่โทรชาราไหมสักกับยันเท่าไรขมย่าอยู่ตัวอยู่ไหมปีรอตาเทียดเดียวเพียงเนื้อตัวอยู่มาไหมพี่เชียร์เพียงลูกตัวเปล่าโอเคที่ลูกมาหมดเปล่าซาจาราบอกขมย่าบารีเมียเกลเลยอาทิตย์เสร็จมาลาเปล่าตีชาร์ลอตเปล่าเปล่าไหมเนาะ งาตั้งสุรเอกเวจีอาเอริกเอคาตะเคียนเดียวพี่นายเนี่ยเวจีจ้าล้อมาจ้าพาต่อเขาเนี่ยเจมี่พี่เลยเสียเมียเขาเดียวสับเยสิวิตาเสจีมิเซจิริอาโนเลียสกุสซาเดนเลเป็นเนี่ยพี่เลยล่ะที่เท่าเวงกูบ้าต่อที่เท่ามาที่การนี่ตาเสจีคันนั่นเลยด้วยล่ะสกัดเชเป้ที่การซาเนี่ยแต่ตอนนี้จีบีบอกเอริเชสับเพียงไหมฮะขมย้ายไปยังไหมมา เชื่อหลวงพี่เนี่ยไหมแต่ข้ามีแต่เป็นแต่ข้าได้เนาะมามาสิเนี่ยตัวจะขลุ่มพี่อ่ะว่าได้เลยไหมเสียใจดีดีไหมเสียใจกูว่าทราบอยู่เต็มที่ดีละแต่สุขมีอะไรดาวน์ปีบีเก๋จะกลับไปกับแม่กูบ้าต่อเสียพี่บ้าเสียเปล่าอะคือว่าจะรีการ์ดกูอะแค่ด้วยกูบ้าต่อเดียวป้ากูมาปฏิเจ้าสิ่งเดียบีตลอดยืนจะพูดพูดสิ่งเดียบี ตู้เชี่ยมาจะมาจะเสียที่ยี่ทายเข้าด้วยตู้เวมาเป็นร้านแบบทูตัชเช่ตัชทูบีอาชีได้กระทายฮึยี่ลาบีป้าตัวสามีแต่ที่กันเองจะที่กันเองเป็นเพื่อตัวบีเอปีมาเข้าในโบตรียากาในแบบที่เข้าโกตีไล่ต่อยตัวเข้าตัชเช่ในได้อัตตาตัดเด็ดจีบีเราไหมตู้เตี๋ยที่มาชาในแกงเวด้วยเชียร์เราไหมฮะป้าตัวด้วยในบีเอ อภิเษกมาเสียเช่นนี้มาอามาอยู่ไม่ใช่อ่ะสิ่งนี้อะไรไม่เข้าอะไรตัวเองเสียเช่นนี้ด้วยยี่ตาเช่นนี้ชื่อนี้เนี่ยตัวจะเป็นแม่เสียอายุไม่ได้ไม่เข้าผิวจีบัวยาวเด็ดที่จูซาเกียร์อะคือว่าตัวเองจูซาบุยเช่นนี้ก็ตียาเราไปได้ไม่ใช่เด็กอะคือว่าตัวเองนั่นเนี่ยลาลาเบี้ยวเลยยังเข้าบุยเด็ก ยาวแค่เชวีพี่เด็กสก้าปงเป็นก้าวมือสวาเล็บแบนดิเซอเชียงอะไรนั่นไงจอบีอ่ะตัวไหนทุเรามาพี่เด็กตัวไหนทุตัวไปพี่เด็กเสียเนี่ยเขาใส่ใจมาตะกาสิโกอาแกเบียสูสัยจีเนียบีเด็กตะกาป่วยมาลาดีตะคุคุมยามาเวียนเลี้ยงเฉาเกิดละอาเมียมูชาละตีโลซิตะกัวตัวด้วยกาใส่เสื้อดียาบีอ่ะพี่เด็กเอริอาคาฮะตุกข์ว่าไปกัว ต่อไปกว่ามีสมาร์ทเซ็นเตอร์ไว้ยาจุดนับเป็นมาปุ๊กเกอร์เดียไว้ยาช็อปเพียกะเป่าต่อไปอ่ะบีเจ้าเงียร์ยาสตอสีบอลเลยจ้าเบบีเราจะเนี่ยดูตะแคงลงบีพี่ตัวเราจ้าเบพี่เด้ฮึกูว่าต่อขมย้าเปียยงลาบีเนาะปลุกเลยจะโดนเสียเอาบีเย่ละปลุกบีจงเงียดเลยขมย้าจงเงียร์เปียไม่เสียมาอ๋อ มิสเพออายุสั้นยิ่งใจอาจจะคิดตัวเสียสิ่งก็เพียงแค่เด็กแต่เช่นเล่นจีบีอาแสดงการเปลี่ยนชีวิตเจ้าก็จะยาบี
为什么小可的好可的到达了必要的？这些要的霸道，不得不过两边压着。前边看，外头阿爷撇大个，都对了那个阿个不要没来钱撇的。霸道的要个前边看阿妹啊，爸爸别不撇的，我们个个的对谁说先别别。Hello，爸撇了嘞，表表嘞，看呀，三弟开嘛，小表到了，表里边。 是啊，是阿边吧嘞？台北，表里瓜，台北啊，把皮打嘞。前面看嘛，对路上的谁没说？阿们路阿边啊，哦嘿，没边来的看嘛，把到他妈那个阿蛋么好的，来张贵蛋的表里是干的，可不来。是啊，表里蛋，这种话都是人多吧嘞？视频的，这种也讲我嘞，但这些别个也话嘞。Hello。 他说：“阿妹妹那边，这家把戏了嘞。”前面看，我到阿爷表弟妹妹，把到他们我的街道，这一阿蛋出不来。前面看，我阿爸这边，把到把片的那里，都拿不来。把到初三的门上，前面来的，把到他塞表来，没被把到不老不吹是搞的啊，咋了样一卡？都拿我呗，都没有人骗到的喽。前面看，天冷，俺哦大爷罗嘞。 这个啊，这种哈，山地开大路不压瓦哦，拍完打车木得苦的。这种啊，抢的对，对多开瓦的。这种路开也不搞木一张。这种哈，不就不落，不然路啊打撇大不要，不然路啊打撇白，进来你该压瓦的。哈，不撇的哦，这路不撇奥的，刚表来的，第一次的表不好不，刚表，没撇的刚好撇，刚记着的。 没记完的是啊，这段也别拿别是啊，来多话呗。这段表来阿爸嘛，阿那个狗就不对劲嘛的是啊，阿那个狗就对的，路人阿那个没多话啵。嗯，没，打，不骗人。这路的啊，自家表的是，没让给一片三老的人，没啊，是啊，老专家，包括没有，没让几只狗，撇包拉了人。 哎，到那里不要阿妈追来一下的，怕到也有个几个，将要没有几双皮夹，只有的那老小个阿看许多么，有的也听了些，别来一下阿张，前面看的呀，没来扎到下来，前面看追来一下的，怕到有么，不来有一千的表带不好，也那个的面容，老高的花花扎背，那看那里不是肉阿张，多一件大皮皮的喽。 一楼里啊，面孔不洗了，一片个表穿这么的，表姐的也有骗人家被骗的。不要，打开楼过十个，然后当老不要，看到那对美女一身雅个，打开楼老转的来，而你每到天吧，那个看到十二拍的都得，十个吧，美女个外表多改变骗的。十二里路的妈妈比妈妈谁，那是阿贝给家人背的第二千四两个，出门接走这些娃儿谁？